เฮ้ยอ่ะตั้งแต่จีนี่ไอ้มาไม่หนีพี่อาจารย์ไปเลิกบาร์ละพี่เอ้ยเจ้าก็เดี๋ยวคลีนเนี่ยป้องป้องพี่เป็นมันหนีบาร์เนี่ยดอกพี่เอ้ยมาเนี่ยไปพี่ก็ต้องมีแต่ลาจีนี่แหละเจ้าก็เดี๋ยวลูเรนเนี่ยพี่อาป้องนี่เลยสอป้องจีนุป้องลำบากวูทำไมเอ้ยเสียงโยกโนู้สุดรู้ลุงเงินนี่น่าจะเปรี้ยวเฉลี่ยป้องเนี่ยพี่อาเดียวเฮ้ยอยู่อ่ะแล้วเจ้าจะจบภาษีเดี๋ยวลุงอย่าวูแล้วคนจะเลี้ยวมาพี่อาเดีย
ဖေကိုဆရာကြီးမလုပ်နဲ့ဟုတ်ပါပြီဖေရဲ့နောက်မပြောတော့ဘူးပြီးရအခုဒီမှာရပ်ပေါ်တက်ကဒီနေ့ကောင်းလေးနဲ့ချိန်တာတပိတ်စံမတော်လာမှာဟာကိုကျော်လာပြလပဲ့လူသောကောင်မင်းလိုအားနေတာမဟုတ်ပါဘူးကွာဟာကိုကျော်ရဲ့ကျွန်တော်တိုက်ပါမယ်ဗျာလာပါဗျာကျွန်တော်ရဲ့မလေးအောင်ကျွန်တော်ရဲ့ဘဝဖြစ်စဉ်လေးကိုပြောပြလာမပြီးသေးလို့ဒီနေ့ဆက်ပြောချင်လို့လာပါလာပါလပည့်တစ်ခွက်တည်းတော့နာတော့ကမကန်တော့ဝေးသွားတော့မယ်ဟေးငါတို့တို့မင်းတို့ကြည့်လိုက်ရင်ကွာအမြဲတမ်းဂိမ်းဆော့နေဘလို့လို့ပြီးတော့မင်းတို့လူငယ်တွေအောင်မြင်ပါလေစူးစမ်းမအောင်မြင်ပါကွာမင်းတို့ငါပြောပြတိလားငါငငယ်တော့မင်းတို့ရွယ်တော့ငါရောမှာစိတ်ကြောင်းလာစိတ်ကြောင်းပြီးတော့ငါမိဘကိုရှာကြိုးတာအေးအဲ့ဒီကနေတဆင့်ငါဘဝမြင်ပါဖို့ဆိုပြီးတော့ငါရန်ကုန်ရွှေမြို့တော်ရွတ်တက်သွားတယ်ရန်ကုန်မြို့လေရောက်တော့ငါကဖုန်းကြောင်းမှာကတ်နေပြီးတော့ငါကရေခဲရောက်ရောက်နေထိတ်ပြင်းနဲ့ဖနှက်ချုပ်တယ်ဦးလေးလက်ဖိတ်ဆိုင်မှာသပွဲတို့လှုပ်တယ်ဒါပဲပြောမှာမလားဦးလေးရဲ့ပြီးတော့အချင်းကိုတန်ဖိုးထားရမယ်ဒါတွေပဲပြောမှာမလားဦးလေးဒါလေးပြောမှဆိုလဲဘလူးတူပေါင်းနဲ့ဖွင့်ပြီးတော့ဒါထားလိုက်ပါလားဦးလေးရဲ့ဦးလေးကလည်းဒီမှာခရင်ကရှုံးရတဲ့တမောင်နဲ့ခဲစမ်းကွာသွားမယ်ဟုတ်ပြီကွာဒီနေ့တော့ပေါ့ဗျာဘလူးကျတော့နားရဲ့ဘဝဒသနာစူးစမ်းမှုတွေကိုအလွတ်ရနေတယ်ဆိုရင်လဲအဲ့ဒါတွေကိုမင်းတို့မှတ်သားရမယ်လူငယ်တွေအနေနဲ့ဟုတ်ဟုတ်ဒီနေ့နောက်တစ်ဆင့်တက်ပြီးတော့ငါတို့တပတ်တို့ဟုတ်ဟုတ်ခုနကမင်းတို့လက်ဖိတ်တောက်တာဟုတ်လားဟုတ်လက်ဖိတ်တောက်တာလက်ဖိတ်တောက်တာတောက်ဟုတ်လူငယ်ဆိုတာအရှိဖို့လိုတယ်အဲအရှိမှသာလင်းညင်ကြီးဖွံ့ဖြိုးမှာအဲ့ဒီတူကမင်းကငါကကျုပ်နဲ့စပါကလေးနဲ့အရှိဖို့တော့ငါတိုက်မယ်ငါပြောတဲ့မင်းဘောတက်တနာတွေကိုနားထောင်ပါလားပြောနားထောင်မယ်ဗျာနားထောင်မယ်ဟုတ်ကဲ့အဲ့ဒါဆိုရင်စိုင်းမရှင်မကြီးကျွန်တော်ဟိုကကျုပ်တစ်လုံးနဲ့စပါကလေးနဲ့ပေးပါဗျာနော်ကျုပ်နဲ့စပါကလေးနဲ့အရှိအောင်တောက်ပြီးဦးလေးပြောတော့နားထောင်ဟုတ်ပြီလားဟုတ်ဟုတ်ဘောတက်တနာတို့စူးစမ်းမှုတွေပြောင်းနေတာနော်ဖြစ်စဉ်အစားဆုံးဓွားနေပြီးတော့ငယ်စဉ်တောင်ကြီးခလေးဘွားနေပြီးတော့ယနေ့ဦးလေးအသက်60နှစ်မှဘယ်နှစ်နှစ်မှတော့ကိုကိုကိုမသိတော့လူငယ်တွေနဲ့ပေါင်းတော့လမ်းဆန်းနေတာ60ကျော်တဲ့အချိန်ဒီဦးလေးရဲ့စူးစမ်းမှုစရက်ပိုင်စရက်စရက်ပိုင်စရက်အဲအဲ့ဒါလေးကိုငါတူလေးတို့ကလုံးရှင်းပြမှာကျုပ်နဲ့ဆော်ရတယ်ကျွန်တော်အရင်မတော်နိုင်ဘူးဘာသာပြောရလဲတခါတော့ပေါက်သွားလားတခါတော့ပေါက်မှာလေးငါတူကတခါတော့တောက်တာဦးလေးရှင်းပြမယ်နော်ကြာလေကွာကြာနေပြီကဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာနော်ကျေးဇူးတင်တယ်ကဲရောက်ငါတူဒါကစပါကလင်ဒါကကျုပ်ကဲဖောက်ပြီးကင်လိုက်ကွာငါတူပါကင်ဟာဒါဘာစားလဲဟာဖေတမီးရက်ခွက်ထဲကဂျကာနဲ့ခွေးရလိုက်သွားပါပြီတမီးအတွက်စိတ်မပူပါနဲ့တမီးတို့လုံခြုံစိတ်ချရတဲ့ဟိုတယ်တစ်ခုစီကိုသွားနေပါပြီဟိုတယ်တွေကအရန်များတဲ့အတွက်အဖေလိုက်ရှာဖို့မလွယ်သလိုလိုက်ရှာလဲတွေ့မှာမဟုတ်ဘူးနောက်၄-၅ရက်နေပြန်လာပါမယ်ဖေတမီးမရှက်ဖို့ကောင်းလိုက်တာရက်ခွက်ထဲမှာငါကြုံတိုက်လိုက်တဲ့ဂျကာနဲ့မှခိုးပြရတယ်လို့ညော်ထဲမှာဒီရက်ခွက်ထဲမှာငါနဲ့တော့ငါဘလို့ပြရတော့မလဲကွာရှက်ဖို့လေကောင်းလိုက်ဟေးငမိုးရေငမိုးမင်းသမီးလင်းနောက်လိုက်သွားတယ်ဆိုရက်ွက်တက်မှာတော့ဟိုးလေးကိုကြောနာပဲမင်းသမဲလောင်းလေးတောင်ကြုပ်တက်လိုက်သေးတယ်မလားရာဇဝင်စံတင်လောက်ပါပဲကွာအမတော်တော်ရှက်ဖို့ကောင်းပါလေကွာသမီးမိုက်ဦးလေးကျွန်တော်နားလည်ခွင့်လို့ပြီးတော့ဦးလေးသမီးနဲ့ကျွန်တော်သဘောတူပြီပါဗျာနော်อืม
ที่จริงจะมาหรอกขี้เดี๋ยวเราจะเอาไปเราไปบอกดูพี่ลูกยาเลยสามมันชีดได้แล้วไหมแต่บอกดูเดี๋ยวก่อนแต่บอกดูเดี๋ยวุ้ยตั้งยังเยอะเลยไอ้นั่นยิ้มเลยใจเดียดเลยเดี๋ยวเราไอ้นั่นยิ้มเลยดูด่ากันหรอเขาเดี๋ยงาอันนี้นั่นยิ้มบุญถูกงาตาใจกันงาใจเดียอันนี้นั่นยิ้มบุญเนี่ยลากันหรอเนี่ยตัวงาตัวใดเลยเยี่ยบีกว่าเยี่ยบีอุ้ยเลยอุ้ยเลยเฮ้ဒီမှာအိမ်မှာမရပြင်းလာစားပါလေဦးလေးဟေးငါလည်းအိမ်မှာဘာမှမချက်ဘူးဆိုတော့လာစားလိုက်ပါကောမင်းတို့ဘာချက်လို့လဲအာမင်းကဒီနေ့ဈေးမသွားပြီးတော့ကျက်ဦးလေးပဲကြော်ထားတယ်ဦးလေးအနီးတန်းရေမပူရဲ့ site ကတော့60 milli site ရှိပြီးတော့24 hour for you sweet flower lovely flower queen lerian twin ဆိုပြီးတော့6မျိုးထုတ်လုပ်ထားပါတယ်ဗျ quality ကောင်းပြီတောင်ကနန်းလောက်တန်တဲ့ပစ္စည်းတွေကို anytime နေပြီးတော့ထောင်ကနန်းလေးနဲ့ထုတ်လုပ်ထားပါတယ်ဗျတနေကုန်မွှေးကြိုင်လန်းစန်းနေစီဘူး anytime ရင်ပွဲကိုစောင့်ထားစို့